နိုင်ငံရေးအကျဉ်းသားဟောင်းတွေရဲ့ပထမဆုံးအကြိမ်ဂါရဝပြုကရော့ပွဲအခမ်းအနားတစ်ရက်ကိုရွှေကုန်းတိုင်းတော်ဝင်နှင်းစီကြံမှာအောက်တိုဘာလ12ရက်နေ့ကကျင်းပခဲ့ပါတယ်။ဒီကနေ့မှာပဲသမရဦးသိန်းစိန်ရဲ့လွတ်ငြိမ်းချမ်းသာ권အမိန့်နဲ့နိုင်ငံရေးအကျဉ်းသား200ကျော်လွတ်မြောက်လာတာပါ။ဒီအခမ်းအနားမှာနိုင်ငံရေးအကျဉ်းသားဟောင်းတွေကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးတင်ဦးပါတီဗဟုအလုံမှုဆောင်အဖွဲ့ဝင်ဦးဝင်းတင်နဲ့အထွေထွေအတွင်းရေးမှူးဒေါ်အောင်ဆန်းစုကြည်တို့ကိုဂါရဝပြုကြော့ခဲ့ကြပါတယ်။မြန်မာနိုင်ငံရဲ့ဒီမိုကရေစီရေလှုပ်ရှားမှုတွေမှာနိုင်ငံရေးအကျဉ်းသားတွေဆိုတာရှိနေတဲ့အကြောင်းပြသလိုက်တာဖြစ်တယ်လို့ပွဲစီစဉ်သူတွေကပြောပါတယ်။အမှန်ပဲတော့တောက်ချပါတယ်ပြောနေတယ်။အဲ့တော့ဘဝနာသားတို့ပါတော့ကြေတော့တမီးတို့ဘဝနာသားတို့ဒီမိုတွေကျွေးတော့ကြတဲ့ကျွေးနေနေတမီးရောတော်ရတဲ့ကြီးရောတက်တာမြန်မာနိုင်ငံမှာနိုင်ငံရေးအကျဉ်းသားတွေရှိနေတယ်အဲ့နိုင်ငံရေးအကျဉ်းသားတွေကခေတ်ဆက်ဆက်ပေးဆက်ခဲ့ကြရတယ်အဲ့လူတွေကအကျဉ်းထောင်နေတဲ့မှာလည်းရှိနေတယ်အပြင်မှာလည်းရှိနေတယ်ဆိုတာကိုပြတာလားနောက်တစ်ခုကတော့လက်ရှိမြန်မာနိုင်ငံမှာဥဆောင်နေတဲ့ဒီခေါင်းဆောင်၃ယောက်ကိုကျွန်တော်တို့ကအပြည့်ဘွားယုံကြည်ထောက်ခံတယ်ဆိုတာကိုပြတာလေရည်ရွယ်ချက်နဲ့ဒီကတော့ပဲကျင်းပလာပါနောက်ကလူမပိုင်းအရှိရာဖြစ်မှာပေါ့နောက်ကရှိလို့ကရှိရှိပါဘူးဘုရားရှင်တရားဖြစ်ကြီးရဲ့ဖြစ်မှာဒါမှမဟုတ်တရားကနေယေရှုတင်နေယုံကြည်ချက်အရာနင့်နာခံပြီးတော့အကျင့်ကြခံပြီးတော့ဖြစ်ဘောင်းများစွာဒုက္ခရောက်တဲ့လူတွေကိုကျေးဇူးပြုတယ်ဒီနေရာတိတ်နေတော့ဒီတော့ဆိုလို့ရှိရင်ကျောင်းသားလူကဘာကတော့အရောင်းကြတယ်ကတော့ကအရောင်းသိချင်ခုတော့ကြောင်းများဖြစ်တော့ဖြစ်ပြီးရနေသွားပြီးတော့ပို့တော့ပဲဒီတော့ကြားတာအဲ့တော့သူလူငယ်တွေကလည်းဒီလောက်ပိုင်းချီရောက်ပါဒီအချိန်မှာဒီလောက်တော့မှတညဆိုင်ခံပြီးတော့လုတ်ပေးလာခဲ့တဲ့အတွက်အများကြီးကျေးဇူးပါတယ်ဒီကျေးဇူးတရားတွေကိုလည်းဒါတို့ဘယ်တော့မှမသိဘူးတမရဦးသိန်းစိန်အစိုးရရဲ့လွတ်ငြိမ်းချမ်းသာ권ကြီးညာချက်အရာပြန်လည်လွတ်မြောက်လာတဲ့အကျဉ်းသား6000ကျော်ထဲမှာနိုင်ငံရေးအကျဉ်းသား200ကျော်လောက်သာပါဝင်ပါတယ်အဲ့တော့ထောင်းလို့ကလာပြီးဒီကျွန်တော်တို့အတုံးတုံးနဲ့ပြောရရှိရေဘောအဲ့ဒီရေဘောကတော့လူတွေလွတ်မြောက်လာတာဟာကျွန်တော်တို့အတိုင်းဝေရောက်ပြန်အောင်လေအဲ့ဒီအတွက်ကျွန်တော်တို့တူတူနဲ့တူတူနဲ့ဆိုတဲ့ဘောနဲ့ဒါမကပဲနဲ့သူတို့ရဲ့ပြပြတဲ့ဘောတွေသူတို့ထူထောင်တဲ့နေရာမှာကျွန်တော်ကလည်းဝိုင်းဝန်းပူပြီးတော့ထူထောင်ပြီးဖို့လိုနေတယ်ကျွန်တော်ပြောနေပါတယ်အထူးသဖြင့်အဲ့ဒီမှာအရေးကြီးဆုံးသူတို့ရဲ့ဘောကဘာလဲဆိုပြပြဖို့လည်းဘောနိုင်ငံရေးဘောပဲဖြစ်ပါတယ်မြန်မာနိုင်ငံရေးအပြောင်းလဲအတွက်အရေးကြီးပြီးတော့ထင်ရှားသူတွေအပါအဝင်နိုင်ငံရေးအကျဉ်းသားပေါင်း 2,000 လောက်မြန်မာနိုင်ငံအကျဉ်းထောင်တွေထဲမှာကြန့်ရှိနေသေးတဲ့အတွက်စစ်မှန်တဲ့လူငင်းချမ်းသာ권ဟုတ်မဟုတ်ကိုပြည်ရင်းပြည်ပမှာမေးခွန်းထုတ်နေကြတာပါ။တော်ရဝန်မသားဘူးနိုင်ငံကြီးတွေအကုန်လုံးကြန့်ခဲ့ကြတာအဲ့ဒါစိတ်မကောင်းပါဘူး။ဘယ်လိုမှမပြောနိုင်ဘူး။ဘာဖြစ်လို့ဒီလောက်ပြုတ်လို့နေတာလဲလို့ကျွန်တော်နားမလည်နိုင်ဘူး။အဲ့ဒါကတော့ကျွန်တော်ဘာဖြစ်လို့မလွတ်ချင်တာလဲဒီလူတွေ။ဒီလူတွေကိုလွတ်ရင်တိုင်းပြည်မှာစုပ်ပူမှုဖြစ်မှာစိုးလို့လား။ဒါတွေကိုဒီလူတွေလမ်းပေါ်ထွက်မှာစိုးလို့လား။ဘာဖြစ်လို့မလွတ်ကြတာလဲ။ဘာဖြစ်လို့လဲဟိုသဘောထားကြီးပါသဘောထားကြီးပါလို့ပြောတဲ့လူကအာဏာရှိတဲ့လူကသဘောထားကြီးရမှာလေကွာ။အပေါ်ကြီးကနေတဲ့လူကသဘောထားကြီးရမှာလေ။သဘောထားကြီးရမယ့်လူတွေကသဘောထားမကြီးနိုင်ဘူးဆိုရင်ကျွန်တော်တို့ဘက်ကဘယ်လိုပြန်တုံ့ပြန်အောင်အဲ့လိုကြီးရမကောင်းဘူး။အဲ့တော့ကျွန်တော်ဒီလွတ်တာလွတ်ရတယ်ကျွန်တော်စိတ်ထဲမှာစိတ်မချမ်းသာဘူးဒီဝေဖန်ချက်တွေနဲ့ပတ်သက်ပြီးတော့အစိုးရပြန်ကြားရေးဝန်ကြီးဌာနပြန်ကြားရေးနဲ့လူမှုဆက်ဆံရေးဌာနညွှန်ကြားရေးမှူးချုပ်ဦးရဲထွတ်ကအစိုးရအပေါ်မှာအရင်စလိုအပိသက်ကောက်ချက်မချစေလိုကြောင်းနောက်ထပ်အပြောင်းလဲတွေလာဖို့ရှိနေတဲ့အကြောင်း The Wall Street Journal ကိုအီးမေးလ်ကတဆင့်တုံ့ပြန်ပြောဆိုလိုက်ပါတယ်ဒီတော့တွင်းမှာပဲနောက်ထပ်အကျဉ်းသားတွေကိုအတုတ်ခွဲပြီးတော့ထတ်လို့အောင်မယ်ဆိုတဲ့ကောလာဟာလတွေထွက်ရှိနေပြီမဲ့အစိုးရအာဏာပိုင်တွေဘက်ကတစုံတရာထုတ်ဖော်ပြောဆိုတာမရှိသေးပါဘူးလက်ရှိမှာတော့နိုင်ငံရေးအကျဉ်းသားလွှတ်ပေးတဲ့အပေါ်မှာနိုင်ငံတကာကကြိုးဆိုလိုက်ကြသလိုပဲကြန့်ရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့အတွက်တညီတညွတ်တည်းတောင်းဆိုနေကြပါတယ်ယုံကြည်ချက်ကြောင့်အချင်းကျခံနေရတဲ့အကျဉ်းသားတွေမလွတ်မြောက်မချင်းမြန်မာနိုင်ငံရေးမှာအမှန်တကယ်အပြောင်းလဲတွေဖြစ်မယ်လို့မဆိုနိုင်တဲ့အကြောင်းလေလာသူတွေကလည်းသုံးသပ်ကြပါတယ်